ရောက်တဲ့ဗစားနေရပေါ့တဲ့ဘိုက်ဘူးလို့ပါအော်လင်းကိုဘန်းလာနောက်တာတန့်အောင်လာကူဖို့လင်းကပြောတာဟုတ်မမောင်ကာဗာပေးရမယ်ဆိုရင်မလာဘူးအဲ့ဒါမှဘက်ကမရတော့ EB ခရီးရလည်းမရှိဘူးတတဲ့ကြီးကလာကူအောင်လို့ပြောတာကိုလာမကူအဲ့ဒီမှာ enemy တင်ရရောက်လာပြီးတော့ ready ပေါက်လို့မရအောင်ချုပ်ထားတယ်ပေါ့နော်အဲ့မှာညီလေး ready guide ဆိုပြီးတော့ဗာလေတိုက်တာခံလိုက်ရတယ် oh my god ဒါကျွန်တော်တို့အပြင်မှာလည်းကြုံတွေ့နေရတဲ့ဟာပေါ့နော်တော့ready တော့မှမပေါက်နိုင်ဘူးလားဆိုပြီး teammate ကပြောတယ်သူတို့လာပေးလားဆိုတော့သူတို့မလာပေးဘူးပေါ့နော်EB လာကန်ပေးအောင်လို့လည်းပြောတယ်ပေါ့နော်ဆိုတော့သူဘာလုပ်မှာတော့ခြုံထဲမှာပုံနေမှာဟုတ်တယ် Oh bro ဒီအိုက်ခံစားချက်ကို bro တည်ရမလားအိုက်ခံစားချက် bro ဘယ်လိုပြောမလဲရှုံးခံနီးမှာဗျာတင်မတတဲတို့လော့တို့ဗျာတင်မတို့လူပြီးတော့နိုင်သွားတဲ့ခံစားချက်ဗျာတင်တကယ်မိုက်တွေဗျာအဲ့ဝဲတကယ် epic ခံပတ်ဗျာတင်မဆိုတော့အိုက်ခံစားချက်ကိုခံစားဖို့ရလူရှိလို့ရှိကောမဝေးအောင်ရေးတော့နိုင်တယ်ကျွန်တော်ကတော့ခဏနာပဲတကယ်ဒီအားပေါ့နော်တကယ်အပြင်မှာလည်းဖြစ်နေကြပေါ့နော်ဒီတတဲပတဲတွေပါဆိုမလာပေးမဲနဲ့ဟို ready ပါတွေလွဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ဆဲခံတယ်ပေါ့နော်ဟာ enemy တင်းရလဲကျွန်တော်တို့ ready guide ဆိုပြီးတော့ပေးရပေါ့နော်ဆိုတော့ဒီတော့ပါ